မကွေးနဲ့သမားဝိုင်မှာအသင်းစုကနေတဆင့်မြို့နယ်သမားဝိုင်မှာအသင်းဝင်တောင်းသူတွေကိုကိုရီးယားနိုင်ငံလို့ဒဲတောင်းလေတောင်းဆက်တွေကိုအရေးကြငွေပေးချေစနစ်နဲ့ခုနှစ်တာကာလတတ်မှတ်ရောင်းချထားပါတယ်ဝယ်ယူခြင်းတစ်နေ့မပြည့်မီဝေတောင်းခံနေတာကြောင့်သိနံပေါ်ခြင်းနဲ့အကဲဝယ်ယူထားတဲ့တောင်းသူတွေအခက်တွေ့နေရပါတယ်တစ်နေ့ပြည့်တဲ့အချိန်မှာကျွန်တော်တို့ပထမဆုံးအရေးကိုစတင်ရပါမယ်။နောက်တနည်းပြည့်ပြီးနောက်ပိုင်းအချိန်တွေမှာတော့6လတစ်ဖြတ်6လတစ်ဖြတ်တွင်းရမယ်ဆိုတာအတုံးနှုံးနေဒီခါတက်ပြီးတာရှိတက်ပြီးပြီးတာရှိပါတယ်။ဒါပေမဲ့လို့ကျွန်တော်တို့မေးတဲ့အခါဘာကြောင့်ဒီကျွန်တော်ဆိုရင်8လတဲ့နဲ့ဆော့တွင်းခိုင်းပါတယ်။တွင်းခိုင်းတဲ့အချိန်မှာဘာကြောင့်ဒီလိုတွင်းခိုင်းတာလဲမေးတော့ဒေါ်လာဈေးတက်လို့ဒေါ်လာဈေးတက်လို့ဒါဟိုဟာတွင်းခိုင်းတယ်ပေါ့ဆော့ပြီးတော့တွင်းခိုင်းတယ်ကျွန်တော်တို့ကဒေါ်လာနဲ့ဝယ်တာမဟုတ်တဲ့အတွက်ကျွန်တော်တို့တောင်သူတွေကဒေါ်လာဈေးတက်ကြအောင်ကျွန်တော်နားမလဲပါဘူးပေါ့နားမလဲတော့ကျွန်တော်တို့ဝယ်ခဲ့တာမြန်မာငွေနဲ့ဝယ်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်ဒါတွေနားမလဲလို့ထပ်ပြီးရှင်းပြပါဆိုတော့တခါဝင်ကြီးဌာနအပြောင်းလဲတွေအစိုးရအပြောင်းလဲတွေလုံးမှာဖြစ်တဲ့အတွက်စောပြီးတော့တောင်းတာလို့တခါပြောပါတယ်ဒီမတိုင်ခင်တဲ့အတောင်းတော့ကျွန်တော်တို့ကပတ်စံလေးစီစဉ်ထားတယ်မရှိဘူးစီစဉ်ကြိုးပြီးကျွန်တော်ကတနည်းပြမှဆိုတော့အေးစီစီပဲနေတာပေါ့ခုကြသူတို့ကတနည်းမပြပဲနဲ့တောင်းလိုက်တော့ကျွန်တော်တို့ကပတ်စံလေးထဲမှာမရှိဘူးအကြအထည်တွေပါပြီးပေါ့ရောင်းတနာရောင်းပြီးသူတို့ကိုပေးလိုက်ရတာကိုရီးယားနိုင်ငံမှာအသင်းစုကိုကိုရီးယားနိုင်ငံလိုလေယာဉ်သုံးထုံးစက်တွေ2015ဇန်နဝါရီလမှာရောက်ခဲ့ပြီးမတ်လမှာမှတက်ဆင်ပြီးစီးခဲ့တာကြောင့်လေသမားလက်ထဲကိုအဲ့ဒီအချင်းကစရောင်းချခဲ့ရတာလို့ပြောပါတယ်ဟာဒီတတ်မှတ်ချက်နေတော့မိမိဝယ်ယူတဲ့စက်တန်ဘူကာလာဒီမပြည့်မီသေးပေမဲ့တိုင်းအနေနဲ့အချင်းနဲ့တပြင်းညီပေးသွင်းရမှာဖြစ်တဲ့အတွက်ကိုကျွန်တော်တို့ဒါစီယုံပြီးတော့မှနားလေသဘောပေါက်အောင်ပြောပြီးတော့မှကျွန်တော်တို့ကောက်ခဲ့ရတဲ့အနေအထားရှိပါတယ်ဒါလည်းဒီအချိန်မှာပဲကျွန်တော်လုပ်ငန်းကနေဦးစတင်လုပ်ကင်တဲ့အချိန်ပါပဲဒီခက်ခဲလေးကြော်တာပါပြီးခဲ့တဲ့ချိန်လေးမှာတော့အရင်ပေးသွင်းမှုအနေထားလေးပါညှိပြီးတော့မှဟိုတပြေးညီပြေးအောင်လုပ်ခဲ့တဲ့အတွက်ဒီချိန်လေးကိုတော့တောင်သူအားလုံးအတန်းသားအားလုံးနားလဲသဘောပေါက်ပြီးတာလေကျွန်တော်အနေနဲ့ဒါမြတ်တရရခဲ့လို့ပါတယ်ဝယ်ယူထားတဲ့အတောင်တွေကတော့သမောက်ဝါမာဘက်ကစာချုပ်ခဲ့တာတွေနဲ့မညီဘူးလို့ပြောပါတယ်တနေ့အတွင်းပစ္စည်းတွေကိုပြင်ဆင်ပေးဖို့တာဝန်ရှိပေမဲ့အချိန်မီလာရောက်ပြင်ဆင်မပေးတဲ့ပြင်အပေါ်ဆက်ပစ္စည်းတွေကမြင်မာတယ်လို့ပြောပါတယ်ဒီလိုတာဝန်တွေရေငုံဆက်ပြတာပဲဒီတာဝန်ဆက်ပြတာဒီမှာအယက်ကနန္ဒာတွေပါတယ်ကျွန်တော်တို့ကအောင်ပြီအယက်ကနန္ဒာနဲ့ထပ်ပါမယ်ဟာနဲ့ထပ်မပါဘူးတစ်ထပ်ပဲပါတယ်ဒါအယက်ကနန္ဒာတရားပွဲတာတစ်ထပ်ပဲပါတယ်အဲ့တစ်ထပ်ပဲပါတဲ့အခါကျတော့ကျွန်တော်တို့ကဒီမှာဟိုတက်တက်ကျွန်တော်အပြင်မှာဝဲထည့်တာရှိရလေအဲ့အဲ့သူတို့ကလေအဲ့လိုလုံးမပြည့်တဲ့အတွက်ကျွန်တော်တို့ကဒါလေးပစ္စည်းများတယ်ဒီတာဝန်ဒီခုဆိုဥဒင်းခွက်တော့ကြာတယ်ဟုတ်ဒီသူတို့ပေးတဲ့ဆက်တရားတော့ကျွန်တော်တို့သုံးလုံးတော့ကောင်းတယ်သုံးလုံးကောင်းတယ်ဒါပေမဲ့ຕ້ອງກອງປີတော့ຕະກະຕະລົງງານກົມມາຈະເຮົາສັກກະອະປຽສີຍ້າແດ່ຄາຈະເຮົາປຽສີຍ້ານແດ່ຄາຈະເຮົາລູກວ່າລົງງານກົມນະຈະບໍ່ກັດຢູ່ຈະກະຈະເຮົາຕະກະຕະຢີຈີເຊີນສັກກະປຽບປີ້ປຽບປີ້ສູ່ເຮົາລູກວ່າລົງລູກວ່າສະບາຍແມ່ປຽສີຊາບາຫມູປຽບປິດລູຊິເຮົາສະບາຍປີ້ຍ້າລູຊິໃນຊີຍານຈີອັນນີ້ເຮົາລູກເຄເດແມ່ນມານັງງານຕະຫມາມາວົງຈີຖານະອະນີ້ນະງານຈ້າງງວຍແດ່ໄປຈີປີ້ເລຍາຕ້ອງສັກກິຍາດີກໍປາມູໄປດາຜິດໄປແມ່ອາມັກກະນິຢູ່ດາມາມຽນຊານຫນີແດ່ອໍຕອງນີ້ແດ່ຖານະຈາງງວຍໄປຈີກະແດ່ອະເຄເຄຜິດຫາລະລູກຕີຫາບາແດ່ຄະຍາ